ကျမတို့ရှန်ကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့ရေဘေးအလွန်ငွေကျပ်3,000ပြည်ပြည်ဖြစ်တယ်လို့မင်းသမီးခိုင်နှွေအတည်ပြုတဲ့သတင်းဖြစ်ပါတယ်။နေပြည်တော်အပအဝင်တိုင်းနယ်ပြည်နယ်အချို့မှာစက်တင်ဘာကာလအတွင်းမိုးသည်ထန်စွာရသောမီးမြင့်ရေ6ရေများမြင့်တက်ခဲ့မှုကြောင့်အဝိန်ပျက်စီးဆုံးရှုံးမှုများရေဘေးတင်သူများသေဆုံးမှုများထိခိုက်ဒဏ်ရာရရှိမှုများဖြစ်ပေါ်ခဲ့တယ်လို့သိရပါတယ်။အခုလိုဖြစ်ပေါ်နေမှုများအားကူညီမှုများပြုလုပ်နိုင်ရန်အလို့ရှင်များကရုပ်ရှင်နှင့်ဗီဒီယိုသရုပ်ဆောင်ပရာဟိတမင်းသမီးခိုင်နှင်းဝေထန်းတို့လှူဒါန်းမှုများပြုလုပ်လျက်ရှိရာအောက်တိုဘာ3ရက်တွင်ရေဘေးအလွန်ငွေကျပ်3,000ပြည်ပြည်ဖြစ်လို့တတိယအကြိမ်အဖြစ်ရမဲတင်နဲ့စုထားအကြိမ်အဖြစ်တာချီလေးတို့သို့ကူညီမျှဝေခြင်းများပြုလုပ်သွားမယ်လို့ခိုင်နှင်းဝေကအသိပေးခဲ့ကြောင်းသိရပါသည်ခိုင်နှင်းဝေမှရရှိလာတဲ့အလွန်ငွေများဖြင့်ဟိုပုံးမြို့နယ်မဲနယ်တောင်ထေတာတို့ငွေကျပ်3,500ကလောမြို့နယ်အတွင်းမှလိုအပ်သောနေရာများတို့ငွေကျပ်3,250ကလောမြို့ရှိအိမ်ပြိုသွားတဲ့နေအိမ်155လုံးအတွက်တိန်တောင်လျင်ငွေသားတည်တံ3,300လုံးဖြင့် 3,500 ခန့်တို့ကိုကူညီမျှဝေပေးခဲ့ခြင်းဖြစ်တယ်လို့သိရပါတယ်၎င်းအနေဖြင့်ပြည်လဲထူထောင်ရေးနှင့်ကယ်ဆယ်ရေးလုပ်ငန်းများကို project တစ်ခုအနေဖြင့်တရားစီမံပြီးထိထိရောက်ရောက်စူးစမ်းလုပ်ဆောင်ပေးသွားမှာဖြစ်ကောင်းပျက်စီးဆုံးရှုံးမှုများစွာနဲ့အမှန်တကယ်နေရာတိုင်းလိုအပ်နေတဲ့အတွက်နိုင်တဲ့ဝင်ကိုထပ်ပေးသွားမယ်လို့လည်းအတည်ပြုပြောကြားထားကြောင်းသိရပါရဲ့ရှင်။